ဘဘသူလဲတော့တမီးမသိဘူးဒါပေမဲ့တမီးအိမ်မက်မက်လို့ဒီကိုရောက်လာတာပါအဆွေရောက်တော့ပါလေရှင်ချိန်များလေကောင်းဝင်ရင်လည်းတနာဖို့ကောင်းပါလေတမီးလည်းကောင်းအမြန်တရိယာစီခြင်းမီတမီးအိယာနူနူချင်းသူ့ဖုန်းခေါ်တာလုံးဝကိုခေါ်လို့မရတော့ဒီတိုင်းဆိုရှာတတ်မရသေးတာတေးကြနေပြီဟာတောင်းကိုဒီလိုပုံစံမျိုးနဲ့တွေ့ရတာအော်လုံးဝမခံစားနိုင်ဘူးသူပြောတဲ့အိမ်နဲ့အတိုင်းဆိုကောင်းရရဲ့ဝိညာဉ်တွေ့နေလားမသိဘူးနော်